ိုဗစ်ကပ်ရောဂါကာလအတွင်းရုပ်ရှင်ရုံကားဆက်ယုံနေမှာလူမစုဝေးရဆိုတဲ့တားမြစ်ချက်ရှိနေချိန်မှာပဲတောင်ကိုရီးယားနိုင်ငံမှာတော့ကွင်းမြင်ကြယ်ကြီးတစ်ခုထဲမှာကားရီပေါ်ကနေကြည့်နိုင်မဲ့ယဉ်ကျေးမှုကာပွဲတရက်ကိုကျင်းပခဲ့ကြောင်း AP သတင်းတပုတ်ကိုပြောပြခြင်းပါတယ်လူရနဲ့ချီလာတဲ့ဒီယဉ်ကျေးမှုကားဆက်ပွဲကိုပြီးခဲ့တဲ့ရက်ပိုင်းကစိုးမြို့တော်စင်ကြီးဘုံကွင်းမြင်ကြယ်တစ်ခုမှာညဘက်ကျင်းပနေတာပါ42nd Street ဆိုတဲ့ကားဆက်အဖွဲ့ကိုလာရောက်အားပေးတဲ့ပြည်သက်တွေကလည်းကိုဗစ်ကာကွယ်ရေးကျန်းမာရေးသတ်မှတ်ချက်တွေနဲ့အညီကားတွေတွေကနေပဲကြည့်ရှုအားပေးခဲ့ကြပါတယ်အခက်ခဲတွေကြားကအခုလိုပွဲမျိုးကျင်းပနိုင်တာကိုအားပေးချီးကျူးသူတွေရှိပါတယ်특히이번행사는일반시민에게ကိုဗစ်ကာယောဂါမတန်ခင်ကဒီလိုပွဲမျိုးလူတွေကြည့်ရလို့ရှိပေမဲ့အခုလိုမျိုးအချိန်မှာအန္တရာယ်ကင်းတဲ့နည်းနဲ့ဒီဖျော်ဖြေပွဲပြန်ကျင်းပပေးနိုင်တာတကယ်ကိုတန်ဖိုးရှိပါတယ်ဒီပွဲကျင်းပလိုက်တာကဖြောပြေးလောကကိုရောသူနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းငယ်တွေအတွက်ပါအထောက်အကူဖြစ်စေတာကြောင့်အားပေးရမှာပါလို့သူကပြောပါတယ်ဖြောပြေးကွင်းရဲ့အဝယ်မှာကားတွေကလူတိုင်းကိုကိုအပူချိန်တိုင်းပါတယ်ကွန်ဆပ်트에참가하게돼서매우기쁘고요ဒီပွဲကိုကြည့်ခွင့်ရလို့ပျော်မိပါတယ်ကာယောဂါလည်းမကြခင်အဆုံးသတ်သွားမယ်လို့မျှော်လင့်ပါတယ်ဆိုပြီးပြောနေတာပါライブするコンサートを즐기게됐어요တမျိုးကြနီးနဲ့မတူပဲခုလိုကားပေါ်ကနေထိုင်ကြည့်ရတဲ့ဒီဖြော်ပြပွဲအတွေ့အကြုံကတမျိုးပျော်စရာကောင်းပါတယ်ကံယောဂါကိုလည်းအ мян အဆုံးသတ်စေချင်ပါပြီဒါမှအခြားဖြော်ပြပွဲတွေလည်းကြည့်ရမှာပါလို့အားမလို့အားမရနဲ့သူကပြောပါတယ်တောင်ကိုရီးယားအစိုးရကတော့လူမစုပဲခတ်ခေါ်ခွာနေရမယ်ဆိုတဲ့ social distancing ကန့်သတ်ချက်ကိုဖြေလျှော့ထားလိုက်ပြီးမကြသေးခင်ကပဲစာတင်ကြောင်းတွေပြန်ဖွင့်ခဲ့တယ်လို့အပြိတ္တမပါတဲ့အားကစားပွဲတွေပြန်ဆကွင့်ပေးခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကြောင့်အနည်းဆုံးလူ266ဦးသေဆုံးခဲ့ရပါတယ်။ကျွန်တော်ညံဝင်းအောင်ပါခင်ဗျာ။